အဘလိုလောက်ရမလဲပေါ့သူတို့ကိုပြည်သူစစ်အတင်းစုနေမွေးလို့ရှိရင်မိသားစုလိုက်ဖမ်းမယ်စီမယ်โอเคအဲ့လိုရဲဆက်ဆက်လုံနေတဲ့လူတွေလာဒီလိုမှမဝင်လဲခင်ဗျားတို့မိသားစုဒုက္ခပေးမယ်ဆိုတဲ့ဆိုโอเคပါဝင်လိုက်ခင်ဗျားတို့ပြည်သူစစ်ဖွဲ့ဖြစ်ဝင်သွားပေးသမျှလက်နက်တပ်စစ်ပေးသမျှလက်နက်နဲ့ညွှန်ကြားသမျှဟာတွေကိုအကုန်လုံးလက်ခံပါလာပြီးကိုကင်းကိုင်းနဲ့ပေးချောင်းပေးချောင်းဘူးချောင်းချောင်းသူတို့ရဲ့စစ်တပ်ထရေအကောင်ကိုဝိုင်းဖြောင်ပြီးရသမျှလက်နက်ယူပြီးအိတ်ဒေတာတခွင်ကိုချက်ချင်းလွတ်လပ်တော့အောင်ကျွန်တော်တို့တပ်ဖွဲ့နဲ့ပေါင်းပြီးတော့တိုက်စစ်ဆင်မယ်အဲ့ရွာမှာစစ်ဘူရှိတယ်ဘုံဘူးရှိတယ်သူ့အဖေမေတွေလည်းမှာရှိတယ်မရဘူးသွားကင်တာပဲအိုင်းမီဘယ်လောက်တင်လာခဲ့တယ်စသားတွေဘယ်လောက်တည်ကြည်ခဲ့တယ်ဘယ်လောက်ဒီပြည်သူတွေအိုးမန်အိမ်ပဲဖြစ်ခဲ့တယ်ဒါတွေကိုကျွန်တော်သွားရှင်းပြပြီးတော့လက်တော်ဖြစ်ပေါ်နေတဲ့အခြေအနေတွေကိုသူတို့မသိတဲ့အတွက်ကြောင့်မသိလို့သူတို့တိုက်နေတာပေါ့မသိလို့သူတို့ပြစ်နေတာပေါ့အဲကျုံတို့ပြောအောင်မယ်ပတတနေ့တုန်းကတနေ့ညပေါ့တနေ့ညကျွန်တော်အဲ့ဒီနားမှာရှိတယ်သူတို့နားမှာအိတ်တောင်အဲ့တော့တစ်ချိန်လုံးကျွန်တော်တို့ရှိမယ်ထင်ရတဲ့နေရာတွေကိုလက်နက်ကြီးတွေနဲ့ထုတာပေါ့81နေ60 60 60မမတွေနဲ့ထုတယ်ပေါ့ဘာထုလားအလုံးကျွန်တော်ထင်တယ်အာ3-4-50မကဘူးထုတယ်ပေါ့ကျွန်တော်လက်မကြီးနိုင်တော့ဘူးအဲ့ဒါမနေ့ကပြောခဲ့တယ်ပေါ့ဗျာခင်ဗျားတို့အကယ်၍သာပြည်သူကိုကျွန်တော်တို့ဖိတ်ကြားတဲ့ဟာကိုလက်ခံနေနားလေတယ်အတိမတ်ပြုတယ်ဆိုရင်ဒီနေ့ညပေါ့ဒီနေ့ညဆိုတာကျွန်တော်ပြောတယ် sorry နော်ကျွန်တော်လည်းရှိတာနဲ့ sorry လုပ်နေရတော့ sorry အဲ့တော့ဒီနေ့ညပေါ့ဒီနေ့ညဟိုပါပေါ့ခင်ဗျားတို့မထုပါနဲ့ခင်ဗျားတို့ဒီနေ့ညလည်းနဲ့ကြည်နေမပြစ်ပါနဲ့ဗျာလို့ကျွန်တော်မနေ့ကပြောခဲ့တော့အခုပြီးခဲ့တဲ့မနေ့ညပေါ့ကျွန်တော်ပြောခဲ့တဲ့ညနေ့ညမပြစ်ဘူးနော်ကျွန်တော်အခုကြည်နေတာအဲကျေးဇူးတင်ပါတယ်စကားခွန်ကအာတမူးနဲ့တမမူးနဲ့ရရှိတယ်ကိုကျေးဇူးတင်ပါတယ်။ဘာပြောခင်ဗျားတို့မပြစ်တော့ဘီသူအိမ်နေမိမလောင်ဘူးပေါ့ဗျာ။မနေ့ကကျွန်တော်သွားတော့အိမ်နေ450လုံးမိလောင်တယ်။မနေ့ကလက်နဲ့ကြည့်နေကျွန်တော်တို့သွားနေတော့ထူတော့မိလောင်သွားတယ်။ဆိုတော့ဒီနေ့မပြစ်တော့မလောင်ဘူးပေါ့နော်။အဲဆိုတော့ဆက်ပြောပြရစီဦးမြ။ကျွန်တော်အလားဖိတ်ခေါ်ပန်ညာပြီးတော့တို့ဘက်ကအကြောင်းပြန်မှုတုံ့ပြန်မှုတစုံတရာရှိလာလိမ့်မယ်လို့မျှော်လင့်ပါတယ်။အဲတော့အကောင်းဆုံးကျွန်တော်တို့ပူပေါင်းပြီးဆောင်ရွက်သွားကြတာပေါ့။အဲကျွန်တော်စကားပြောနေတော့မယ်ခဏလေးနေသေးတယ်အမတိုက်လိုက်ရင်ရောက်လာတယ်ခဏဆိုတာကျွန်တော်ကလည်း5မိနစ်လို့ပြောပြီးနည်းနည်းမန်တက်သွားတော့ကျွန်တော်လည်း15မိနစ်လောက်ကြာသွားတာပေါ့နော်ကြာလိုက်တာတိုက်လိုက်ရင်ရောက်လာတယ်တိုက်လိုက်ရင်ရောက်လာပြီးတော့ဟာစကီးရောက်လာတယ်ပေါ့နော်ဒါပေမဲ့သူတို့လူလာပို့တာလားလူလာတဲတာလားတော့မသိဘူးပေါ့နော်အစင်းမှာကျွန်တော်တပ်ဖွဲ့ဝင်တွေကျွန်တော်တို့တပ်ဖွဲ့ဝင်တွေကနည်းနည်းအလုံးကြီးအလုံးသေးလေးနဲ့နည်းနည်းဝိုင်းကြွေးလိုက်ကြတော့သူတို့လည်းနည်းနည်းရောက်ရခတ်သွားဝင်ရပါတယ်ဆိုတော့ကျွန်တော်တို့ကမလုချင်ဘူးမတိုက်ချင်ဘူးဒီကိုယ်စစ်သားချင်းချင်းကိုမတိုက်ချင်ဘူးမနေ့ကဆိုကျွန်တော်အဲ့ဒီမြို့ထွင်းတဲ့ကဘုန်းကြီးကျောင်းဝင်းနေနော်ဟိုယူယူမှိုက်မှိုက်ခံတိုက်တဲ့အတွက်ကြောင့်ပြည်သူတပ်ဖွဲ့ဝင်တွေရဲ့ကာကွယ်တပ်ဖွဲ့ဝင်တွေချီးမွမ်းခြင်းခံလိုက်ရလို့တည်သွားတဲ့ဖက်စစ်စစ်သားအလောင်းရုပ်ကျွင်းရုပ်ကြံတွေမိရှို့ထားတဲ့ဟာအများကြီးကျွန်တော်မြို့ရဲ့နေရတော်နန်းများများမှာပုတ်အဲ့ပုတ်စော်တွေကရန်နံနေတယ်ဒီစစ်သားတွေရဲ့အလောင်းတွေပေါ့နော်ဒါဆိုစိတ်မကောင်းဘူးစိတ်မကောင်းကြေကွဲရတယ်ကျွန်တော်ဗီဒီယိုဖိုင်တိုလေးတွေတချို့ရိုက်လာတာရှိတယ်ရုပ်ပြစင်ပြသူတို့ကိုပုံစုပုံပြီးတော့မိရှုထားတဲ့အပေါ်မှာ equipment အကျဉ်းကျန်လေးသူတို့ရေးထားတဲ့မှတ်စုစာရေးလေးတွေကျွန်တော်ရအောင်လိုက်လံကြည့်ပြီးတော့သူတို့ရင်တွေကခန်းစားချက်လေးတွေကျွန်တော်ဖတ်မိတယ်အလောင်းနေကြတဲ့ရပေါ့နန်တော့နန်ကျွန်တော်လည်း oglyu ဆန်နေတာပဲလက်ဖတ်ပြီးတော့စိတ်မကောင်းအရန်ဖြစ်ရတာပေါ့နော်သူတို့ရဲ့ diary လေးတွေမှာ diary တော့မဟုတ်ပါဘူးမှတ်စုစာအုပ်လေးတွေမှာသူတို့မိသားစုအကြောင်းလေးတွေရေးထားတာလေးတွေသူတို့အလောင်းရဲ့မိကျွမ်းနေတဲ့အလောင်းရဲ့ဒီဒပိုင်းတစဒီဟာဘက်ဆိုက်ဆိုတဲ့စစ်ကြောဘွေးလွယ်လေးတွေအဲ့လေးတွေကျွန်တော်လိုက်ဖတ်လမ်းကြည့်ပြီးတော့အထူးစိတ်မကောင်းဖြစ်ရတယ်ဘသူ body လဲဘသူကိုယ်ခန္ဓာလဲတော့မသိပြီမယ်ကျွန်တော်နာကျင်ကြေကွဲရတာသူ့ရဲ့ကြံခဲ့မဲ့မိသားစုကိုကျွန်တော်ကတနာတာသူ့အိမ်တော်ဦးစီးသူ့ရဲ့အဖေကလေးလေးရဲ့အဖေဖြစ်သူဟာသူ့မိသားစုစောင့်ဝင်နေတဲ့အတွက်ထမင်းကျွေးနိုင်ဖို့မလောက်မငါလားစားလေးရနိုင်ဖို့ဒီလောက်ကိုလောက်ရစစ်သားဆိုတဲ့လူလောက်ရအမေအများအမြင်မှာသူကိုသူထင်တာတော့ငါပြည်သူကိုကောက်ကွယ်ဖို့ဆောက်ရှောက်တဲ့စစ်သားတယောက်အလုပ်ကိုလုပ်တယ်လို့သူကိုသူထင်မယ်တကယ်တော့မဟုတ်ဘူးလေသူကပြည်သူကိုနှိပ်စက်တက်ဖြတ်တဲ့ရန်ကားတဲ့ဖက်စစ်တဲ့လက်ပါးစီအဖြစ်သူအလုပ်လုပ်တာကိုလုပ်လို့တော့ခုပြည်သူကောက်ကွယ်တပ်ဖွဲ့တွေရဲ့ပေါင်းဆက်ချင်းမှုညင်ခံရတဲ့အခါကျတော့သူဟာမရှိမလားတေဆုံးရတယ်ဘလို့ဒီလေဆိုဖုန်ချောင်းရဲ့စစ်တီခန်းထဲမှာသူတို့ဒဏ်ရာရကြပုံရပါတယ်တကောက်ကွယ်တပ်ဖွဲ့တွေကလည်းအမှကောက်ကွယ်တပ်ဖွဲ့တွေလည်းသူတို့ခံပစ်ကြရတယ်အပေါက်တွေကနေဟိုကလည်းပြန်ပစ်တာပေါ့နော်အပစ်တော့အိုးအဲ့ကျက်တီခန်းထဲမှာသူတွေရွှဲနေတာပဲအများကြီးပေါ့သူတို့ဒဏ်ရထားတာတွေကိုစုပုံပြီးထားထားရဲနဲ့တူပါတယ်နောက်ဆုံးအမှားတီသွားကြတယ်တူပါတယ်အဲ့ရန်ဒီတော့ shot အလောင်းတွေကိုဆွဲထုတ်သွားတာတွေဆွဲထုတ်သွားပြီးတော့အတန်းအဲ့တိတ်ကလေးကတစ်လျှောက်တည်းအလောင်းပြီးတီချိုးနေနေရာတွေသူအိုင်ထုံးပြီးရွှဲနေတယ်ကျွန်တော်ကြည့်ပြီးတော့အော်ဒီသွေးတွေဟာ
ရင်းရင်းနဲ့သွေးတစ်စက်တော့ဖြစ်ခဲ့တယ်။ဘာလို့လုံရဲတယ်၊ကန်ရဲတယ်၊တိုက်ရဲတယ်၊တိုက်ရဲတယ်၊ဖျက်ရဲတယ်၊အမိတ်နာခံရဲတယ်။ဒါပေမဲ့အမှန်တရားကိုသိအောင်မလုံရဲခဲ့လို့နောက်ဆုံးကြည်ကွဲစွာလူသိသူမသိစုပုံမိရှုခံလိုက်ရတဲ့အခြေအနေဖြစ်သွားသလိုသူ့ရဲ့ကြံရစ်ခဲ့တဲ့ကြိုင်းတယ်ဆိုတာအမှတူဘော်ဒီကအပြည့်စုံမလောင်သေးဘူးပေါ့နော်။တော်လိုင်းတိုက်ပွဲဖြစ်ခဲ့တာရေပိုင်းမဲ့ရှိသေးတယ်ဆိုတော့ရုပ်ချင်းရုပ်ကြံနေအမှဒူးထောင်ပေါင်ကားမိကျွန်းနေတဲ့ကိုခန္ဓာများရဲ့ဥကောင်းခွန်များကိုကျွန်တော်တိတိချာချာစိုက်ကြည့်ပြီးတော့မင်းရဲ့အုံနောက်သာအမှန်နဲ့တရားဆိုတာစဉ်းစားတတ်မယ်ဆိုရင်မင်းရဲ့အုံနောက်သာတစ္ဆာနဲ့လိုက်နာကျင့်သုံးရမယ့်ကျင့်ဝတ်တွေအကြောင်းစဉ်းစားတတ်မယ်ဆိုရင်မင်းရဲ့အုံနောက်သာမင်းသားသမီးလေးတွေနောင်ရီးကိုနော်ရတမအေးဖြစ်စွာနဲ့ကောင်းတဲ့ရလက်တွေတမိုင်းချောင်းတွေကိုခြံခဲ့မယ်လို့ဆုံးဖြတ်ကြိုးစားခဲ့မယ်ဆိုရင်မင်းအုံနောက်သာငါဟာမြန်မာပြည်မှာမူပွားခဲ့တဲ့မြန်မာနိုင်ငံသားတစ်ယောက်ဖြစ်တယ်ဖက်စစ်မင်းအောင်လိုင်းလိုရက်ဆက်ရုပ်မာတဲ့လူအုပ်စုလူလန်းစားတရက်အတွက်အခိုင်းခံကြုံမဟုတ်ဘူးဆိုတာငါ့ကိုငါစဉ်းစားတတ်ခဲ့မယ်ဆိုရင်မင်းအုံနောက်သာမင်းအုံနောက်သာဆိုသူအုံနောက်ခွန်လေးကိုကျွန်တော်တည်တည်ချာချာစိုက်ကြည့်ပြီးတော့ကျွန်တော်စဉ်းစားနေမိပါတယ်အဲ့တော့အဲ့ဒီအရေးတော်ပုံဖက်စစ်မင်းအောင်လိုင်းရဲ့မြောက်ကိုရီးယားစတိုင်နဲ့တိုင်းပြည်ကိုအုပ်ချုပ်ဖို့အတင်းအဓမ္မတန်ကန့်လန့်ကန်နဲ့ပိတ်ဆို့ပြီးအုပ်ချုပ်ဖို့ကြိုးစားတဲ့နေရာမှာအသက်ဆုံးပြီးပါဝင်ဖို့ကျွန်တော်တို့လောက်ကြမယ်ဆိုတာလုံးဝမှားယွင်းနေလို့ရဖြစ်ပါတယ်နော်အဲ့တော့အဲသူတို့ကြားထဲမှာအဲ့လိုမျိုးဖြစ်ကြတယ်အချင်းချင်းပြိပက်ကဖြစ်ကြတယ်ပြည်ချက်ခိုက်ကြတော့မယ့်အနေထားတွေလည်းဖြစ်နေကြတယ်လို့ကျွန်တော်သိရတယ်အဲ့တော့အဲ့ဒါနဲ့ကျွန်တော်မနေ့ကသွားပြီးတော့လက်နက်ကိုခေါင်းပေါ်တင်ပြီးတော့ထွက်လာခဲ့ပါကျွန်တော်တို့ကြိုဆိုနေပါမယ်ခင်ဗျားတို့ကရနီပြည်ရဲ့အစိုးရဥပဒေအရအသက်ရှင်ခွင့်ပေးမယ်ပြီးရင်ခင်ဗျားတို့လှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်ပေါ်မှာကျွန်တော်ရဲ့စစ်ကြောချက်ပေါ်မူတည်ပြီးတော့အနာဂတ်ကျွန်တော်တည်ဆောက်မယ် Professional Federal Army မှာဒီအဆင့်ဒီအတိုင်းပါဝင်ကူပြောင်းထမ်းဆောင်ခွင့်ရအောင်ကျွန်တော်တို့အာမခံပေးမယ်ဆိုပြီးကျွန်တော်မနေ့ကပြောခဲ့ပါတယ်။မပြောချင်တာကတို့တက်ဖက်စစ်တက်ထဲမှာလူမရှိတော့လူမရှိတော့သူဆိုစက္ကခွန်ထဲမှာကျန်တဲ့နှရင်အဖွဲတွေကိုအတင်းစုဖွဲ့လာတယ်။မြောက်ပိုင်းကနေပြီးတော့လာရှိုးလောက်ကင်ဘက်ကနေပြီးတော့လက်နက်ချလာတဲ့တပ်ဖွဲ့ဝင်တွေကိုရဟိုင်အနေနဲ့အတင်းလာပို့ပြီးတော့အတင်းခံစစ်ဆင်ခိုင်းအသေးခံခိုင်းမှုစူးစမ်းနေတယ်။အဲ့တော့ဒီလူတွေကလည်းအသေးခံမှုရဟိုင်နဲ့အတင်းဖမ်းဆီးခေါ်လာပြီးတော့အသေးခံမှုလာပို့တာကိုအသေးခံမလားအသေးမခံနိုင်ဘူးအဲ့တော့ကျွန်တော်တို့ကအပြင်မှာပတ်ရပတ်လိုက်ဝိုင်းရင်ပြီးတော့ထားရတယ်ဒါပေမဲ့ထွက်လာမယ်ဆိုရင်တော့အလံဖြူတော့လကောက်လက်နက်ကိုခေါင်းပေါ်တင်းတော့လကောက်အချင်းချက်ပြပြီးထွက်လာမှဖြစ်ပါလိမ့်မယ်မနေ့ရတယ်မယ်ကျွန်တော်တို့အမှအတန်ချက်တဲ့စကားပြောနေတော့အမှမူးကြောင်မူးကြောင်နဲ့စေးတမားတယောက်လိုယူဆရပါတယ်အကျွန်တော်တို့ဖြတ်ပြီးတော့ပေးလိန်ဆောင်နေဆောင်နဲ့ဆိုင်ခဲနဲ့အတင်းဖြတ်ဝင်သွားတယ်စေးဆွဲနေနဲ့တူပါတယ်နော်ဖြတ်ဝင်သွားရင်မကြောက်ဘူးပတ်ဖက်နဲ့သူ့ကိုပစ်လမ်းပစ်လိုက်တဲ့အတန်ချက်ကတော့တည်သွားပြီးထင်ပါတယ်ဆိုတော့ဟိုဘက်ဒီဘက်ဘလူးမတိတိချာမသိနိုင်တဲ့ရှုပ်ထွေးနေတဲ့အခြေအနေမှာเนาะလူရင်းအမြဲတမ်းနဲပါနေတဲ့အခြေအနေမှာဖက်စစ်တပ်ဟာအဲတပ်စခန်းတရင်နေရနေပြီးတော့သူတို့တပ်မဌာနချုပ်တွေစက္ကကတိမှာပဲစုဖွဲ့ပြီးနေရတာနေရတာခန်းစစ်စင်နေရတယ်တိတိစိတ်စိတ်နဲ့လက်နက်ကြီးနဲ့ရှောက်ပြီးတော့ဟိုပတ်ဒီပတ်ပြစ်ရမ်းနေကြရတယ်ပေါ့เนาะဆိုတော့သူတို့အခုဘာဖြစ်လဲဆိုတော့မင်းအွန်လိုင်းရဲ့ရွေးချက်ကနိုင်ငံတကာကိုသူဒီအဲ့ဒါပြည်သူတွေရဲ့ခုခံစစ်နဲ့ဆက်လက်ကျွမ်းလွန်သွားမယ်ဆိုပုံရိပ်မျိုးဖန်ပြီးတော့အခုပြည်သူစစ်ဆိုပြီးတော့ကျွန်တော်အခုသတင်းတွေရရှိသမျှရန်ကုန်တိုင်းမွန်ပြည်နယ်မကွေးတိုင်းအတော်များများကကြေးရွာတွေမှာတရွာကိုအယောက်30လို့40လို့မလာမနေရမဝင်မနေရပြည်သူစစ်တဲမထည့်မနေရဆိုပြီးတော့လူအင်းလူအတင်းဆင်းခေါ်ဆူတောင်းနေဆိုတော့ရွာသူရွာသားတွေကဘယ်ပြေးလို့ပြေးရမှမသိဖြစ်နေနော်ဒုက္ခအရမ်းရောက်နေတယ်သူတို့မှမိသားစုလည်းဆွန့်ခွာခက်ခက်ဒေါ်လိုင်းရဒေါ်လိုင်းတက်ဖွဲ့လည်းပူပေါင်းမှုလည်းခက်ခက်ဖြစ်ပြီးတော့ကျွန်တော်ရှိအကြံဉာဏ်တွေအများကြီးတောင်းလာတယ်အဘလိုလောက်အမလေပေါ့သူတို့ကိုပြည်သူစစ်အတင်းစုနေမဝင်လို့ရှိရင်မိသားစုလိုက်ဖမ်းမယ်စီမယ်โอเคအဲ့လိုရဲဆက်ဆက်လုံနေတဲ့လူတွေလာဒီလိုမှမဝင်လဲခင်ဗျားတို့မိသားစုဒုက္ခပေးမယ်ဆိုတဲ့ဆိုโอเคပါဝင်လိုက်ပြည်သူစစ်ဖြစ်ဝင်လိုက်ကျွန်တော်နဲ့ဆက်ပြီးတော့ဆက်သွယ်မပြတ်နိုင်အောင်ဖုန်းကိုရသလောက်ဖွက်ထားတုံးမဆက်သွယ်နီးလန်းနေရသလောက်ရှာထားပြီးလို့ရှိရင်ခင်ဗျားတို့အပြင်မှာအေဂျင့်ဆိုတဲ့ခင်ဗျားတို့အထောက်တော်တယောက်ထားခင်ဗျားတို့ပြည်သူစစ်ဖွဲ့ဖြစ်ဝင်သွားပေးသည်မလက်နက်တပ်စစ်ပေးသည်မလက်နက်နဲ့ညွှန်ကြားသည်မဟာတွေကိုအကုန်လုံးလက်ခံပါလက်ခံပြီးရှင်ကျွန်တော်တို့ဆက်သွယ်လက်နက်ပနေလိုက်တဲ့လူအင်အားဘလောက်ဘယ်နေရာမှာဘလို့ရှိနေပြီဘလို့ကျွန်တော်တို့အတင်းတမကျွန်တော်တို့သူတို့နေရာချဖို့လုပ်နေတယ်ဥဆောင်တော့ဘသူကျွန်တော်ဆက်သွယ်ပါโอเคလက်နက်တွေလုံလောက်အောင်ရပြီလားရပြီလို့ကျွန်တော်အဲ့ဒီမှာခင်ဗျားတို့ပြည်သူစစ်လို့သူတို့ဘက်ကထင်မိမဲ့ခင်ဗျားတို့ကပြည်သူကာကွယ်တပ်ဖွဲ့လို့လူဖြစ်သွားလိမ့်မယ်လို့ကျွန်တော်တို့ဝင်ပြီးစီမံခန့်ခွဲပေးမယ်လို့ပြောထားတော့သူတို့လက်ခံသွားတယ်အဲ့တော့မြန်မာပြည်အနှံ့ကပြည်သူစစ်ဖြစ်အတင်းတမစူဆောင်းခံရတဲ့လူတွေကိုလည်းအခုကျွန်တော်ဒီ plan တိုင်းဒီ strategy တိုင်းကျွန်တော်ပြောပြလိုက်မယ်ဝင်လိုက်ပါလက်နက်တွေယူလိုက်ပါရပြီကျွန်တော်တို့ねရသလောက်ဆက်လက်ထပ်မံချိတ်ဆက်ပြီးသွားပါသွားပြီးလို့ရှိရင်ပြည်သူစစ်ဖြစ်လာပြီးကိုကင်းကင်းနဲ့ပေးချောင်းပေးချောင်းဘူးချောင်းချောင်းတို့ရဲ့စစ်တပ်ထရေအကောင်ကိုဝိုင်းဖြောင်ပြီးရ
ရသမျှလက်နက်ယူပြီးအိတ်ဒေတာတခွင်ကိုချက်ချင်းလွတ်လပ်တော့ကျွန်တော်တို့တပ်ဖွဲ့နဲ့ပေါင်းပြီးတော့တိုက်စစ်ဆင်မယ်ဒါအခုကျွန်တော်တို့နောက်ဆုံးသူတို့ဘက်ကိုကျွန်တော်ပြန်ကြားလိုက်တဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့မိစေများအားလုံးကျေးဇူးတင်တယ်ကျွန်တော်မှလည်းအချိန်ညရတုတုအချိန်ညအရန်နင်းတော်တွေကြားတွေကကျွန်တော်ပြောနေတာဆိုတော့နော်အားလုံးကျွန်တော်အေဂျင့်တကယ်တော့တပီလုံးအေဂျင့်ပါစေပြည်သူလူထုအားလုံးစိတ်နှလုံးဝမ်းအေဂျင့်ပါစေသူတို့ဖြင့်နောက်နောက်တိုင်းပြည်မှာကျွန်တော်တို့ပြည်တော်စုကြီးမှာဆက်လက်အသက်ရှင်ခွင့်ရမယ်ကလေးလေးတွေအားလုံးပျော်ရွှင်ငြိမ်းချမ်းတဲ့ဘဝလေးတွေကိုအမြန်ဆုံးရရှိနိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်ဆူဖောင်းတက်တော့ခုမယ်ဆူဖောင်းပေါ်တယ်တက်တော့နံပလိမ့်မနဲ့မမဒီဆူဖောင်းတပီးရနော်ဆူဖောင်းမှာ9ရောက်အရင်တော့အိမ်မှာဟင်းနေပါလေချက်ဘူးလားချက်ဘူးဟောအဲ့စိပဲပေါ့大家不能又是自己倒的了不能给发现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 了不能给发ตัวบิโอ20มาอสอจีซงเมนาเลยอ๋อไอ้อีจานะโอเคครับโอเคครับเดี๋ยวจะไปแล้วครับครับครับเมนาเลยนะครับมาไอ้ชุบลงไปซะไม่ได้อยู่เนี่ยไม่ได้เป็นปีเลยนะครับโอเคดิอ๋อครับผมพยายามจะไปทางนี้นะเดี๋ยวจะไปเอาเลยว่าได้เอาเลยဘာမူရလဲရှားဖွဲ့တော်ပေါ့ဘလုံးမျှပြီးတော့ပြင်းနေရောကရင်ရောပြည်ရကောခင်းရောကိုအိန္ဒိယဖူဘလော့ဂါတွေစားရတယ်ဆက်တယ်နော်ကိုမထမင်းလေးဦးလာတော့မှရတာရှိတာနော်ဒီအောင်မီးအောင်လို့လာပြောင်းနေနေလို့ရတာဒီဖာမကြိုက်တယ်ရတယ်တော့ကြီး高血压了，坐住几杯。人家要那老咖啡呢，一大一大的白酒上了。第一杯就变成老。不是别的，他妈我们在这边没看见那个。他那个刀把，今天这刀肯定比了。
လာပြည့်တဲ့အဲ့တော့ပြီးအောင်တိုက်မပြီးမရှင်းတိုက်မရက်နဲ့စစ်ပွဲမရက်နဲ့ငါတို့ကဘုရားကလည်းကုပေးမယ်ဟုတ်လားဒါတို့တောင်းပေးတာအများမှာလည်းဒီလိုပဲလေအပိုင်းတွေကျွန်တော်တို့ကလေးရှေ့တန်းသွားခြင်းမှာဘာသားတို့နို့နိုင်အောင်တိုက်ခဲ့ကြဒါပဲမာရတာနိုင်အောင်တိုက်ခဲ့ကြလုံးမီဒီယာလည်းမရှိတော့ဘူးပြောရင်နိုင်မှဖြစ်မှာပါကြီးတွေတနာပါတယ်တကြီးရောတယ်အလုံးနေတဲ့အတိုင်းငကချွတ်လူဘကြိုးချွတ်လူအကုန်လုံးအကောင့်တက်ညမနေတော့ဘူးနာကြီးကျက်ကကျွန်တော်မမလေးမအဲ့ဒါတော့အညာဘက်ကတော်တော်ဆိုးသွားဟုတ်တယ်အောက်နာကြီးတော်ဟိုရလေအဲ့ရွာမှာစစ်ဘူရှိတယ်ဘူဘူရှိတယ်သူ့အဖေမေတွေလည်းမှာမှာရှိတယ်မရဘူးသွားကင်တာပဲအကုန်ရှို့အကုန်ပတ်တာပဲအဲ့ဒါကြီးလည်းဆရာသမားတွေကကြောက်ပြီးတော့သိရမလား